Hello, alam mai minglawa shin ni ma ro insu phit par. Alam mai minglawa Monica phit par. Akhu Monica Epidan Ning ko re a chit de pyo se se ma pawin pho twat yan ni khit lu cha ni ba bi. Alam mai minglawa Hillary so phit par. Hillary ga di ni Epidan Ting ko ne tu a chit de pyo so re dating show le ma pawin taw ma phit par. Hello, minglawa. Tano ga ro Nippon ga phit par. Tano atat ga ro 22 phit par. Minglawa. Tano on yin ba khmyar. Tano atat ga ro 25 ba.နောက်မဲ့မင်္ဂလာပါကျွန်တော်နာမည်အောင်မြင့်ဆိုပါကျွန်တော်အခုရေကုန်မြို့နယ်အစ်စင်အောင်ဆန်းမှနေပါတယ်ကျွန်တော်ရဲ့နာမည်ကတော့မောင်ဖြိုးရောင်ဖြစ်ပါတယ်အသက်ကတော့19နှစ်ပါကျွန်တော်နာမည်ကတော့ကောင်းတာပါအသက်က20နှစ်ပရိုဂရမ်လေးကိုဘယ်လို join ဖြစ်လဲဆိုတာကကြတော့ဒီ Monica ရဲ့ page မှာတင်လာတာဖြစ်တယ်ဆိုတော့ join ဖြစ်တာဖြစ်ပါတယ်ကျွန်တော်နာမည်ကတော့ကုတူဖြစ်ပါတယ်ကျွန်တော်အသက်ကတော့24ဖြစ်ပါတယ်ကျွန်တော်ဆန်းရောက်มาနေပါတယ်ကျွန်တော်ကအညာမေးကနေအညာကျွေးကြပြီးလွင့်လာတဲ့တက္ကိတတာလေးပါ Facebook တုံးနေနဲ့အပီတန်တင်းကထူပိတ်ကနေပြီးတော့တွေ့လို့ပါဝင်ဖြစ်ခဲ့တာပါဆိုရင်တော့ Hillary စီကိုဒါကောင်လေးကိုမရမမေးကိုနေရရောက်လာပြီဖြစ်ပါတယ်။ဒါအိမ်ဆိုပါ။ Monica Monica ရေးမေးတယ်မလား။ဆိုတော့အဲဒီကောင်မလေးတောင်းထဲပါပေါ့နော်။ဒီကိုကြိုက်တဲ့ idol ကိုနာမည်မပြောဘဲနဲ့စကားလုံးသုံးလုံးနဲ့ဖော်ပြပေးပါ။ကျွန်တော်အရန် sorry တရား။သူ့မှာအရန်ချစ်စရာကောင်းတဲ့အတိုင်လေးရှိတယ်။ပြီးတော့ဟို game streaming လုပ်တယ်။သူ့မှာဆွေလေးပေါ့ချစ်စရာတော့တဲ့ဆွေလေးပါကိုတခါအိမ်ဆွေးနေလိုက်မယ်နော်ကိုရဲ့အကြိုက်ဆုံးခန္ဓာကိုယ်အစိုက်ပိုက်တစ်ခုဒါမှမဟုတ်ရင်ကိုကိုကို confident ဖြစ်ဆုံးလို့ထင်တဲ့ခန္ဓာကိုယ်အစိုက်ပိုက်တစ်ခုပြောပြပေးပါရှင်ပြင်ရှင်နာကအနည်းလေးပြလို့ရမယ်နှကောင်းလေးကျောင်းရဲ့ confident ဖြစ်ဆုံးအစိုက်ပိုက်ရတော့ကျောင်းရဲ့နှလုံးသားပါပဲကျွန်တော်ရဲ့ confident အစိုက်ပိုက်ရတော့ကျွန်တော်ရဲ့နှကောင်းပါကိုရဲ့အရက်ကဘယ်လောက်ရှိလဲ Okay ကျွန်တော်အရက်ကတော့သူ့ရဲ့အပြုံးတွေသူ့ရဲ့အကြည့်တွေကိုကျွန်တော်အပေါ်စီးကနေကြည့်လို့ရနိုင်မယ်9.7ပါကျွန်တော်6ပေနဲ့ပါခင်ဗျာကျွန်တော်ရဲ့ကတော့9.10ပါနောက်တစ်ခုကအတွဲတွေမှာကောင်းလေးနဲ့ကောင်းမလေးရဲ့အရက်ကွာခြားချက်ကဘယ်လောက်ရှိတင်တယ်လို့ထင်လဲဟောရင်ခုန်တဲ့နေနားထောင်လို့ရအောင်ငါးလမ်းမလောက်ကွာတင်တယ်ကောင်လေးရဲ့ရင်ခုန်တန်းကိုကောင်မလေးကနားထောင်နိုင်ပြီးတော့ကောင်မလေးရဲ့ဆန်ရွယ်ရနံ့လေးကိုကောင်လေးကပြန်ပြီးခံစားနိုင်တဲ့အရာမျိုးဖြစ်တင်ပါလေ။ကျွန်တော်ကတော့ကျွန်တော်အရက်နဲ့ရှင်လာရင်ကျွန်တော်ရှင်ဝင်ထဲမှာထွေးပွေထားခြင်းပေါ့နော်။ကောင်မလေးရဲ့ခေါင်းလေးကိုကျွန်တော်လည်းအနမ်းလေးတွေပြေးလို့ရအောင်။အဲ့ဒီရင်ဝင်မီးရက်လေးပဲကျွန်တော်လုပ်ချင်ပါတယ်။ဟုတ်။ဆိုတော့နောက်ထပ်မိကွန်းတစ်ခုကအရက်ရှည်ပြီးရုပ်မချောရနဲ့အရက်ပုတ်ပြီးရုပ်ချောတာဘယ်ဟာပိုဖြစ်ချင်လဲ။ရပ်ပူပြီးရုံမချော်တော့ရုပ်ချော်တော့ရွေးပါမယ်။ဟုတ်လဲဆိုတော့အပီတန်တောက်လို့ရတယ်ဘယ်လို။ကျွန်တော်ကတော့ဟိုအရက်လဲရှည်ရုပ်လဲချော်တော့လို့ကျန်။ဟိုဒါမဲ့ဒီအားကြောင့်တီးတဲ့ရင်လုံယူစရာမလိုဘူးပြ။အတင်ကိုရဲဒီပင်ကွက်ရှိပြီးသားဆိုတော့အများကြီးတော့ထုတ်စင်အောင်လုပ်ပါမှာပါ။ရဲရှည်ပြီးတော့ရုံမချော်တော့ရွေးပါ။ဘာလို့ဆိုတော့အဲရုပ်လာဖို့တဲ့စိတ်လာဖို့ကအရေးကြီးတော့အဲတော့ရဲရှည်ပြီးရုံမချော်တော့ရွေးလိုက်။ပြီးတော့အချက်အကျောင်းလေးနည်းနည်းတော့ပြောပြပေးပါဦးနော်။ပါပေါ်ကမဲ့လေးနဲ့သွားဆွဲလေးတို့တွင်မှာရင်ခုန်တာချူကမရှိပါဘူးချူကြောင့်ဆိုတော့ကျွန်တော်ဘယ်ရထားမှာလွယ်ခဲ့ကြတာလဲခါလွင့်ပြတ်ဆုံးဖို့နှစ်ပေါင်းမိများကြာအောင်ပါလဲဆိုလို့ပေါ့ကျွန်တော်ဟိုညီကိုတွေဒီလိုနေဆိုပြီးတော့အုပ်စုတောင်းခဲ့တဲ့ Eco A မှာတော့ပေါ့မိုးရွာတဲ့နေ့တနေ့ရနေ့စခဲ့တဲ့ဇလန်းလေးပေါ့နော်ဒီလိုတော့မဟုတ်ပါဘူးဇလန်းအစားမှလည်းဒီဇိန်းနေပါပဲဇလန်းဆုံးတော့လည်းဒီဇိန်းပါပဲဒါပေမဲ့အမှတ်တရရင်လည်းဒီဇိန်းလေးပေါ့ကျွန်တော်သိတဲ့အခြေအဥ်ဆိုတာပထမဆုံးရေးသားအောင်မဆိုလိုပါဘူးကိုယ်ပဲချိန်မှာပဲတွေ့တွေ့ तू ဟာကိုယ့်ပုံမှာအမြဲတမ်းစိုးမိုးနိုင်တယ်ဒါပဲလို့လို့ဘယ်ပဲသွားသွားသူ့ကိုအမြဲတမ်းစိတ်တက်ရောက်နေတာပေါ့နော်အဲ့ဒါပေါ်မှာကျွန်တော်ရဲ့ရင်းနေရအခြေအဥ်လို့ကျွန်တော်သတ်မှတ်ပါတယ်နောက်တစ်ခုကတော့ relationship တစ်ခုခိုင်မာဖို့ဆိုရင်လည်းဘယ်အရာကအရေးကြီးဆုံးလို့ထင်လဲချက်၃ချက်ရှိမယ်လို့ထင်တယ်အဲ့ဒါဘာလဲဆိုတော့ကြောင်းတယောက်ယုံကြည်မှုပေါ့ယုံကြည်မှုရှိရမယ်နောက်တစ်ချက်ကနားလည်မှုရှိရမယ်နောက်ဆုံးတစ်ချက်ကသစ္စာရှိရမယ်သစ္စာတရားလို့ယုံကြည်ပါတယ်ခင်ဗျာဟုတ်ကျွန်တော်ကတော့အရေးကြီးဆုံးတစ်ချက်ဆိုတော့တူတူနားလည်ပြီလို့ပဲကျွန်တော်ထင်တယ်
ใจส่งยาดีอุดูกะบาเลเอ้ยยาดีอุดูบาจองใจได้จะเรียนรู้มาได้ที่เช้าเช้าอยู่เช้าอ๋ออือๆใจส่งยาดีอุดูอะไรมวยยาดีเอาอยู่เลยสิรอเจ้าดีมวยยาดีมาเลยเขาจะจอมวยยามวยเท่ามาก้ามวยยาใจเลยจอมวยเท่ามาแค่อันเดียวมาทั้งเช้นลูกยาดองใจเลยแล้วเรียกเจ้ารู้มั้ยยังใจจะดูสบอเนาะนะกูอยากใส่กูเรียก เลยเรียกเจ้ารู้มั้ยยังใจจะดูสบอเนาะนะกูอยากใส่กูเรียกโรแมนติกผิดแต่ญาติเก่งปองซันเลยอ่ะบลูมิวปองซันผิดหมดเลยเนาะใส่กูเรียกโรแมนติกผิดแต่ญาติเก่งส่วนเนาะพี่หน้ามาเป็นนี่สิไอ้เป็นเนี่ยแฟนนี่ไม่อยู่ป่วยมั้ยเดี๋ยวแลนจาลีไอ้แลนจาลีโอ้ไอ้แฟนหมู่นี้เนี่ยช่วยพี่จ้าไอ้เฉยมาเจ้าชิดแต่กองมาเลยเล็บสวยพี่แล้วเดี๋ยวให้แลนชอบฉินเลยบ่ใจแต่ใจแต่ยา เจ้าหน้าเราไปแก้ผ้ามาบ่ยันนี่เลี้ยงไว้ซีซ่าเดียวสกายบอลเนี่ยซีพี่แล้วอยู่เนี่ยดูจีเจมาเลยครับเนี่ยอ๋อเนี่ยเอาดูคงเลี้ยงผมมาถ่ายพี่แล้วเลี้ยงก็ตะเพื่อไปถ่ายพี่เจ้าหน้ามาอย่าเปลี่ยนให้โอจีพี่แล้วเฉยๆกองซ้องเฉยว้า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 ถ้าสมัยมาอีสุมีอะไรต่อไหมเนาะกูไม่ได้ดูเดียวเนี่ยแต่ยังไม่สโลชินไปลงเงินแล้วเดียว กูมันตีได้สิเดียวเนี่ยที่ไงลงเงินแล้วเราไม่ตีกูยามาลีแต่มันจ้าเนี่ยกูว่าอย่างนี้มีคนมีก่อนเนาะกูเนี่ยยามาได้จ้าเนี่ยมาก็เลยกับมาลีที่กูไปจ้าเนี่ยส่วนเนี่ยกูต้องการรถไฟที่ชาร์จเลยตัวบ้าง ต้องลงมาอ่ะอะไรอยู่ยาเลยจะรีเซนต์ตะคู่เจนเสียชีพตาบ่เนาะไอ้ส่งบาลูอยู่ยาเลยสุรอตุ๊กพี่ไล่ได้สกายอ่ะบ่เนาะกับยาเสร็จแล้วเนี่ยยิงคงเสียกลางเลยว่าสิก็มาเลยยิงคงว่ากูคงได้เดินแล้วมาตัวเปล่าเลยทุกทีอ่ะเอาได้มาทุกทุกสั้นๆนี่เนี่ยเปียกๆตาๆพี่จะรู้อาจจะหมดเลยได้ตาเลยเฮลโลรี่อยู่ยาจะเราจะอาซาจะเลยวิดีโอมาเปล่าแค่บ่เนาะอะไรอยู่เนี่ย จินนาบิวไซต์เต็มแบบว่าเราเยอะแยะไปแทบอารมณ์อยู่ก่อนนั่นเองว่ามันเพียงมาถ่ายมิวโลเทียนรู้แล้วใช่เก็บมาตอนนี้ก็ยังนั่นไงก็นั่นแหละชอบไปสบายแล้วอิงซูคู่ยูไลเดนนั่นแหละเลยอ่ะอืมลิ้นชิบไปใช่ เลยแล้วหรือว่าเว้ยเลยว่าจะมีแล้วไม่มีเอาแล้วบลังก์เดย์รูปเพี้ยนนี่เนาะแต่ก็เช่นในเวทีพี่ยอยุยาร่าส์ว่ารูปแบบกูทายดูเอทีน่าว่าเนาะรูปโปรเจกต์รูปแบบพี่ตาอยู่ยามาส์ว่าเลยแล้วทรีบ้าง อันตะกาอันตะกาเนี่ยเสียเก็บมาคู่มาฮัลโหลเอาไงเนี่ยฮะๆนะท่องนี่อ๋อประมาณ2000บ่อ๋ออ่านี่จีอ่ะบ่นี่จีมาม่านี่มาม่าบ่เออแม่ว่าอี้มาปูไปยกสู่ลายยกช่อล่ะปงที่ก็สาลุชิง
ပြင်မှာအရင်ချော်ပြီးတော့လက်သမီးလေးနဲ့တူလက်သမီးနဲ့မတူအပေါ်ဟုတ်ရဲ့မင်္ဂလာပါမင်္ဂလာပါညီမနာမည်ဘယ်လိုခေါ်လဲတူကိုယ့်နာမည်ကဖြူရောင်းပါအော်ကျတာဗီတာပေါ့ကျတာဗီတာပေါ့ညီမရောဘာနေသမီးလဲတနင်္ဂနွေနေချင်းတော့နေပါတယ်အာတနင်္ဂနွေကျတာဗီကလိုက်တယ်လို့ပြောရတယ်ကြားထင်တာပဲလိုက်ပါဘာအသက်ဘယ်နည်းရှိပြီလဲအခုအသက်က19နှစ်ညီမအော်အဲ့ဒါတနင်္ဂနွေပေါ့အဆိုအော်တဲ့ရောဘယ်လိုနေလဲဘယ်လိုခံစားရစိတ်လှရှားတော့ညီမနဲ့တွေ့တော့ညီမရောဘယ်လိုခံစားရလဲဟင်းတော့အသက်ဘယ်လောက်လဲကျွန်တော်အသက်20အော်20တိတ်မကောက်ဘူးတိတ်မကောက်ဟုတ်တယ်မနီကန်တိတ်မကောက်တစ်နှစ်လောက်ပဲမတိတ်ကွာတစ်နှစ်လောက်ဂိမ်းစားရကြိတ်လားဂိမ်းကစားတယ် Mobile Legend တော့ဘာလို့ဆော့ဖြစ်တယ်လဲဟာတော့မနီကာ live တွေလည်းအဲ့လိုကြည်နေတယ်အဲ့လိုဂိမ်းဆော့ဖြစ်တယ်မနီကာအရင် Temple Stream မှာဂိမ်းကစားရကြိတ်တော့အဲ့လိုဂိမ်းကစားရရကြိတ်တဲ့ကောင်းတင်းနဲ့ဆိုတူတူဂိမ်းကစားလေးရဆော့ကြိတ်ပါစံရှင်တင်ဂရိုကိုခန္ဓာကိုယ်နဲ့ရိုးစစ်ကျန်းမာရေးအတွက်အထောက်အကူပြုတဲ့တတ္တုဒအပါအဝင်မာတီဗိုက်တာမင်18မျိုးပါဝင်တဲ့ဖော်မြူလာနဲ့ထုတ်လုပ်ထားဖြစ်ပါတယ်။ဗိုက်တာမင် B complex ကဆဲချောတဲ့ရည်ကြီးထောက်ပံ့ပိုးဖို့လိုအပ်တဲ့စွမ်းအင်နဲ့ဟာရတက်ကိုဖြည့်ဆွမ်းပေးနိုင်တာကြောင့်ခန္ဓာကိုယ်စွမ်းဆောင်ရည်ကိုအကောင်းဆုံးအောင်ဖြစ်အောင်အထောက်အကူပြုပါတယ်။အပီတန်စံရှင်တင်ဂရိုကဆဲချောတဲ့ရည်ယောက်ျားလေးတွေအတွက်မိမိကိုယ်ကိုယုံကြည်မှုတိုးစေတဲ့အရာကိုပိုင်ဆိုင်စီမှာတည်ချပေးဖြစ်ပါတယ်။